Hello, Minglaba. Denaru, the me bono. Denaru, Denaru, Jangdu, Denan Jangdu. At Thinzar, Hein, the nippied it. Jasong at the nippied it. Ni kanama. Yinzono, at Thinzar, Hein, do. Jasong dore. Di new dole, yima, Jasong dore. Do ye gong a bongo. ကျွန်တော်အနေနဲ့အလေးပြုပါတယ်အားလုံးအနေနဲ့လည်းကျွန်တော်ထင်တယ်ကျွန်တော်တို့အလေးပြုရမယ်လို့တော့ထင်ပါတယ်ဒါကြောင့်အခွင့်အခမ်းနာမှာကျွန်တော်အနေနဲ့ကြာဆုံးသွားတဲ့သူရဲ့ကောင်းအနေနဲ့အသင်္သာဟင်းကိုဒီနေရာမှာကျွန်တော်အလေးပြုလိုက်ပါတယ်မြန်မာနိုင်ငံတော်ဒီ နောက်ပေါ်လာမယ့်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ရဲ့သမီးအသင်္သာဟိန်းမုံရွာမှာပြီးခဲ့တဲ့တစ်နှစ်ကဒီလိုအချိန်လူနာတွေကိုတန်ရာရနေတဲ့လူနာတွေကိုပြုစုဆောင်ရှောက်ဖို့ကြိုးစားနေရင်းနဲ့အကြမ်းဖက်စစ်တပ်ရဲ့ ပြစ်ခတ်တပ်ဖြတ်မှုခံခဲ့ရတဲ့အသင်္သာဟိန်းတကယ်တော့ဒီလိုမျိုးခုကြာဆုံးခဲ့တဲ့သူတွေ1600ရာကျော်ခုနှစ်ရာရှိလာပြီဆိုတာကိုဒီနေ့အထိရေတွက်ကြည့်မယ်ဆိုရင်ဒီနိုင်နေဒါအပြင်လက်နက်ကင်ဒေါ်လာရေးမှာပါဝင်ပြီးတော့တိုင်းရင်းသားတွေ PDFD တပ်ပေးဆုံးလုပ်ခဲ့ရတဲ့အာဇာနည်တွေဒီသူတွေရဲ့ပေးဆပ်မှုတွေကိုတော့တွေးကြွေးမှာဆွေးနွေးစရာမရှိဘူးဆိုတဲ့အတိုင်း justice တရားမျှတမှုပြန်လည်ရရှိတဲ့အထိကျွန်တော်တို့တွေပြိုက်ပွဲဝင်သွားဖြစ်ပါတယ်ကျွန်တော်တို့လည်းကျွန်တော်အနေနဲ့ ဒီလိုမျိုးတရားမျှတမှုအသက်ပေးသွားတဲ့သူရဲကောင်းတွေအသင်္သာဟိန်းလိုအသက်ပေးသွားတဲ့သူရဲကောင်းတွေရဲ့လူအင်စန္ဒမရမချင်းစစ်အာဏာရှင်ကိုဖယ်ရှားပြီးဖက်ဒရယ်ဒီမိုကရေစီနိုင်ငံမထူထောင်နိုင်မချင်းကျွန်တော်တို့အသက်ပေးပြီးတိုက်ခိုက်သွားမယ် ရအောင်ယူသွားမယ်လို့ကျွန်တော်အနေနဲ့အထိတ်ထံပြုပါတယ်တကယ်တော့မတရားအကြမ်းဖက်ပြီးယခုအချိန်ထိနှိပ်စက်ညှဉ်းပန်းလူမဆန်စွာတပ်ဖြတ်နေတဲ့ဒီအကြမ်းဖက်စစ်တပ်ဖက်စစ်စစ်တပ်ကိုကျွန်တော်တို့မြန်မာပြည်မြေပေါ်ကဖေရှားနိုင်မှသာလျှင်အေးချမ်းတရားတဲ့ တိုင်းရင်းသားတွေလူမျိုးစုတွေမြမပြည်မှာရှိသမျှလူတိုင်းအတွက်အေးချမ်းတရားတဲ့နိုင်ငံတစ်ခုကိုထူထောင်နိုင်မှာဖြစ်ပါတယ်။နှစ်ပေါင်းများစွာကဘာပေါ်မှာအစီအကြဆုံးဖြစ်နေတဲ့ပြည်တွင်းစစ်ကိုရပ်နိုင်မှာဖြစ်ပါတယ်။ဒါဟာကျွန်တော်တို့တွေကျွန်တော်တို့မြမပြည်သူပြည်သားများရဲ့ အစဉ်အဆက်ဘိုးဘွားတွေရဲ့နောင်အနာဂတ်မှာရှိနေတဲ့သားစဉ်မျိုးဆက်တွေရဲ့လိုအပ်ချက်ပဲဖြစ်ပါစန္ဒပဲဖြစ်ပါအဖြေပဲဖြစ်ပါဒီအဖြေကိုကျွန်တော်တို့တွေကျွန်တော်တို့တွေအသက်ရှင်နေတဲ့အချိန်ကျွန်တော်တို့တွေရဲ့မျိုးဆက်မှာအပီးအတိုင်းဖြေရှင်းခဲ့ကြရမှာဖြစ်ပါဒါမှသာလျှင်မတင်စာဟိန်းတို့အနာဂတ်မှာ ဒီလိုမျိုးအသက်ပေးရတဲ့မတရားတပ်ဖြတ်ခံရတဲ့ဘေးတွေကနေရှောင်လွှဲနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီအချိန်မှာကျွန်တော်တို့တွေအစုံစုံစီပေးဆက်ခြင်းနဲ့ဒီဒေါ်လာကြီးကိုပါဝင်တိုက်ခိုက်သွားရမယ်လို့ကျွန်တော်အနေနဲ့တော့တန်ဋိဌာန်လဲကြပါတယ်အားလုံးကိုလည်းတိုက်တွန်းပါတယ်။မတင်စာဟိန်းအတွက်အမတ်တရဖြစ်စေတဲ့ပုံမူပြီးသတိရစေတဲ့
จนอดจดอมันมาตาตาพิจารณาสิเลยจังตะคุดีเจไปด้วยมาพิจารณาอารมณ์ตีมาจนอดานเนปัตเตอร์บีโอจำมาอีวันนี้ท่านนั้นเนี่ยจนอดเฟซบุ๊กเนี่ยจุดจับเป็นสติการนี่จนอดเตรียมท่าว่าเลยจนอดมีมาลูกภาษาเปลี่ยนมีเต็มหมดเลยลูกนี่อารมณ์ตีมาว่าเมื่อไงงั้นมาฮูลูคอส Memorial Museum ဆိုရှိတယ်။ပြီးခဲ့တဲ့အပတ်ထဲက Secretary of State United States the American nga Secretary of State Anthony Blinken ရဲ့ဒီ Holocaust Museum Memorial Museum မှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဖွင့်ပွဲမှာပြောသွားတဲ့ သူရဲ့စကားထဲမှာမတ်တင်စာဟိန်းကိုနာမည်ပေါ်ထုတ်ပြီးတော့သူ့ရဲ့အဖြစ်ပြက်လေးကိုပြောသွားခဲ့ပါတယ်။လူနာ၃ယောက်ကိုပြုစုနေရင်စစ်တပ်ရဲ့ပြစ်ခတ်မှုကိုခံခဲ့ရတယ်ဆိုတဲ့အကြောင်းကိုသူနာပြုတင်တန်းကြောင်းသူဆိုတာနဲ့သူပြောသွားခဲ့ပါတယ်။ဒါဟာကဘာပေါ်မှာတော့မှတ်တမ်းတင်ရတဲ့ ညီမသူရဲကောင်တအူးဖြစ်နေတယ်ဆိုတာအားလုံးသိမှာပါဒီထဲမှာပါဝင်နေတဲ့သူအားလုံးကလည်းတကယ်တော့ကဘာပေါ်မှာမှတ်တမ်းတင်ရမယ်သူရဲကောင်ပဲဖြစ်ပါတယ်သူရဲကောင်နေပဲဖြစ်ပါတယ်ဒါကြောင့်အဲ့ဒီမတ်တင်စာဟေးရဲ့အဖြစ်အပျက်ကိုပြောရင်းနဲ့ NUG ကိုအတိမှတ်ပြုတယ် NUCC ကိုအတိမှတ်ပြုတယ် CDM ကိုအတိမှတ်ပြုတယ် DCDM နေအတွက် မြန်မာပြည်ရဲ့တော်လှန်ရေးအတွက်ဖက်ဒရယ်ဒီမိုကရေစီတော်လှန်ရေးအတွက်ဂျက်စတစ်အတွက်ပြည်အောင်ပြတာမှုအတွက်နိုင်ငံတကာကအမေရိကန်ကဆက်လက်ပြီးတော့ထောက်ခံပံ့ပိုးသွားမယ်ဆိုတဲ့ဖြစ်အပျက်တွေကျွန်တော်တို့လောလောဆယ်တာဖြစ်ပြက်လာတာတိုးတက်လာတာဖြစ်ပါတယ်ဒါအားလုံးလည်းသိပြီးသားဖြစ်ပါတယ်ကျွန်တော်တို့တွေဒါတွေကိုဆက်ပြီးတော့ ဆွဲကင်ပြီးဒီတော်လှန်ရေးကိုအဆုံးထိကျွန်တော်တို့တိုက်သွားရမှာဖြစ်တယ် CDM နေအနေနဲ့တစ်နှစ်ပြည့်ပြီဖြစ်တော့ဒီအချိန်မှာပြည်သူမှပြည်သူတို့တစ်နှစ်ကျွန်တော်ရက်တည်ခဲ့ကြတယ်အခုချိန်မှာနိုင်ငံတကာအခုအညီတချို့ရရှိလာမှာဖြစ်တဲ့အတွက်ဒါကိုလည်းကျွန်တော်တို့ CDM ဆရာတွေဆရာမတွေCDM ဝန်ထမ်းတွေပုဂ္ဂလိကဝန်ထမ်းအစိုးရဝန်ထမ်းတွေ CDM ကျောင်းသူကျောင်းသားတွေအတွက်ဆက်လက်ပြီးတိုက်ပွဲဝင်နိုင်မှုအတွက်ဒီရရှိလာတဲ့ပံ့ပိုးကူညီမှုတွေနဲ့ကျွန်တော်တို့တိုက်ပွဲဆက်လက်ဝင်နိုင်အောင်စီစဉ်ဆောင်ရွက်ကြရမှာဖြစ်တယ်စီစဉ်ဆောင်ရွက်နေတယ်လို့ကျွန်တော်အနေနဲ့အဲဒီနေရာမှာပြောကြလိုပါတယ် CDMနေကျွန်တော်တို့ဆွဲလုံးလာအဆုံးစွန်ထိဆုံးလွတ်ဆုံးစားမှုတွေနဲ့ခိုင်မာတဲ့စိတ်ဓာတ်နဲ့ကျွန်တော်တို့ဆက်လက်ပြီး ကျွန်တော်တို့လူကျင်တဲ့ကျွန်တော်တို့ဖြစ်ချင်တဲ့ကျွန်တော်တို့ရောက်ချင်တဲ့နိုင်ငံဖက်ဒရယ်ဒီမိုကရေစီနိုင်ငံကိုအရောက်သွားကြမယ်လို့ကျွန်တော်အနေနဲ့ဒီနေရာမှာအားလုံးကိုအသိပေးပါတယ်တိုက်တွန်းပါတယ်တစ်ဖက်ကလည်းဒီအချိန်မှာ နန်းစီဒီအမ်ဖြစ်နေတဲ့သူတွေစကစနဲ့ပေါင်းနေတဲ့သူတွေကိုအသိပေးသတိပေးခြင်းနဲ့ ဒီအချိန်မှာအလင်းဝင်မှာ CDN လောက်ပါလို့ကျွန်တော်မပြောတော့ဘူးဒီအချိန်မှာအလင်းဝင်မှာပြည်သူရင်ဝင်ကိုခိုးလုံမှာကျွန်တော်တို့တွေဒါနောက်ဆုံးအကြိမ်တတိပေးခြင်းအသိပေးခြင်းဖြစ်ပါတယ် Defensive ကာကွယ်ခုခံကာကွယ်ခြင်းကနေတိုက်ခိုက်ချေမှုန်းခြင်း Offensive တရားမျှတသော justify war တရားမျှတသောတိုက်ခိုက်ချေမှုန်းခြင်းကိုဆောင်ရွက်တော့မှာဖြစ်ပါတယ်။ဒါကြောင့် NCDM စကစနဲ့လက်တွဲနေတဲ့သူတွေအလင်းဝင်မှာပြည်သူရင်ဝင်ခိုးလုံမှာလို့ဒီနေရာမှာကျွန်တော်အတိအလင်းတင်ညာခြင်းပါတယ်။နောက်
ตนายงานลงมาสิเนี่ยปีดูรีอันนี้เนี่ยเลยปีดูรีที่ดอลลาร์ยี่ห้าปีดูดอลลาร์ยี่สิบบาทเลยปีดูรีเอ้ป่าวเวมุจจ์ที่เนี่ยดีเช่นที่ดีดอลลาร์ยี่ห้าเอาเงินนี่ราไปเจ็บบาทปีดูรีเสร็จเลยป่าวเวมเปียบาป่าวเวมนายเอาเลยตนารู้ดูรีซีซันสองเงินนี่บาทเลยปีดูมีอะไรตนายงานลงจะพิจารณาเทตเคเนเทป่าวเวมมูรีเนี่ย ที่ตู่ดอลลาร์ยี่หกส่งที่ไต้ไข่ฟูด้วยจุดเด่นเป็นเสียงมือปิ้วลงนี่บาร์เลยที่ตู่ตัวอุจจารอุจจารเตี่ยวเชียนเตี่ยวเชียนสีนี่เนี่ยเลยตัวนรุ่ยดอลลาร์ยี่ส่งตัดไต้ป่วยมาป่าวเวนในมือด้วยมีมีเย่ยาสีนี่เลยยาสีนี่เลยเนียกันนี่ยาสีนี่เลยยาสีนี่เลยป่าวเวนในมือมิวส์ตรงเนี่ย ป่าวเวนในมือด้วยเป็นเส้นท่าจะว่าลุเลยตัวนรุ่ยตัวเอกก็ตินซาเฮงตัวนี้เป็นเนี่ยมาอาลงกูตีไปอับปะเลยปีดูเฮียลงกูเลยไต่ตรงอับปะเลยเลนี่ลีอองยินซองมาจังส่งตัดไต่ป่วยไต่ฟูเป็นเส้นยาว่าลุเบียวยันจันนิโกชัวอับปะอาลงกูเจสุเดมาร์ยีรับบ่เอาอย่าง